စဉ်ပြေးသွားမယ်ဆိုတာတကယ်ဟုတ်လို့လားဟောင်ရဲ့ဟုတ်တယ်ဗျကျွန်တော်စိတ်တယ်ဒီလိုပဲထင်နေတယ်ကျွန်တော်ငှားထားတဲ့အလွတ်ဆုံးတော့ Alex Kelly ကနေပြင်ကောင်းရထားတယ်ဟိုတယ်ကိုသွားပြီးစုံစမ်းခိုင်းလိုက်တာတကယ်အကန့်အကောင်းဆုံးထိပေါက်တယ်လို့ပါပဲဗျမင်္ဂလာပါဗျမိတ်ဆွေတို့ဒီကတော့ဝင်းဆိုင်ဆရာ Stephen King ရဲ့ The Outsider ဆိုတဲ့ဝတ္ထုကိုဆက်ချမ်းမြင်ဝင်ဘာသာပြန်ဆိုရေးသားပြုစုထားတဲ့သူစိမ့်ဝတ္ထုရဲ့ Sorry ဆိုတဲ့အပိုင်းတွေကအခန်း၈ကိုဆက်လက်ဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်။အခန်း၈မနေ့6:45မှာဂျင်းနီအန်ဒါဆန်အိပ်ရာကနိုးလာတယ်။ဘေးကိုကြည့်လိုက်တော့ Rex မရှိတော့ဘူး။သမင်းစားလမ်းထဲကိုရောက်တော့ခန်းထဲမှာကော်ဖီနဲ့နေမှွေးကြိုင်နေတယ်။ Rex ကိုတော့မတွေ့ပါဘူး။ပြတင်းဘောက်ကနေအိမ်နောက်ဖက်ကွက်လက်ကိုလှမ်းကြည့်လိုက်တော့မှမျက်ခင်းသားကသပွဲမှာကော်ဖီတစ်ခွက်နဲ့ထိုင်နေတဲ့ Rex ကိုတွေ့ရပါတယ်။အဖေများနေတုန်းကသူသား drug ပေးထားတဲ့ခွက်လေ။ခွက်မှာရေးထားတာကမင်းဘာမှမပြောချင်မပြောဘဲနေခွင့်ရှိတယ်။ငါကော်ဖီတောက်ပြီးမှပြောချင်ပြောတဲ့။လူစိုးတွေကိုဖမ်းတဲ့ကရဲတွေဘက်ကရွတ်ပြရတဲ့စကားကိုနောက်ထားတာပါ။ဂျင်းနီလည်းသူကော်ဖီကွက်ကိုသူယူပြီး Rex ကိုလျှောက်သွားတယ်ဒီနေ့နေတာမဲ့ပူမဲ့ပုံပဲအခုမနေ့စောစောမှာတော့အေးများပြီးตายာနေသေးတယ်ခုဒီခေါင်းထဲကမထုတ်နိုင်သေးဘူးလား Rex ဂျင်းနီမေးလိုက်တယ်ခေါင်းထဲကထုတ်ဖို့မဖြစ်နိုင်သေးဘူးလေဂျင်းနီငါတယောက်တည်းမဟုတ်ဘူးဒီကိစ္စကိုဘယ်သူမှတော်တော်နဲ့ခေါင်းထဲကထုတ်နိုင်မှာမဟုတ်ဘူးဂျင်းနီတင်းတင်းငွေငွေနေလေဒီတည့်တော့နားပါအောင်ရှင့်ကြည့်ရတာကျွန်မစိတ်ထဲမချမ်းသာဘူးနှလုံးရောဂါတွေပါရရနေဦးနယူးယောက်တိုင်းသတင်းစာမှာဖတ်လိုက်ရတယ်အမေရိကကနှလုံးရောဂါဖြစ်နှုန်းအများဆုံးနိုင်ငံထဲမှာပါနေပြီတဲ့အေးပါမိမပြောမှပဲပူစိတ်ညစ်သွားပြီပါဂျင်းနီကတက်ပြင်းချတယ်ထားပါတော့အခုဘာဆက်လုပ်ဖို့စဉ်းစားထားလဲဒေဗီဆိုတဲ့ဆရာမနဲ့တွေ့ရအောင်မယ်ဒါပေမဲ့သူနဲ့တွေ့ရင်လည်းဒေဗီမေလန်နဲ့သူနဲ့ဘူဂလာဟိုမားမှာအတူတူရှိနေခဲ့ပါတယ်ဆိုပြီးပြောအောင်မှာပါပဲသိကြပါလေဒါပေမဲ့တခြားဆရာနှစ်ယောက်မမြင်လိုက်တတိမထားမိလိုက်တာ ਉਹ များဒီဆီယာမတတိထားမိမလားလို့လေမျိုးသမီးတွေကပိုးပြီးတောင်းစီအောင်ကြည့်တတ်တာမို့လားဂျင်းနီကတော့သိမထင်ပါဘူးဒီဆီယာမကိုမေးလဲဘာမှထုတ်ပြီးသိရမှာမဟုတ်ပါဘူးမနေ့ညကသူနဲ့ Rex ပြောခဲ့တာတွေကိုဂျင်းနီပြန်စဉ်းစားမိတယ်ဒါကိုပဲထပ်တတိပြီးရင်ကောင်းမယ်တယ်ရီမေလန်ဒီမျိုးမှာရှိနေခဲ့တယ်ဆိုတော့လက်ဝင်နဲ့သွေးသက်တွေရှိတယ်လေအမှုကျူးလွန်သူကသူပဲဆိုတာသိချနေတာပဲရှင်လွယ်တာအိုကလာဟိုမားမှာဒယ်ရီတကယ်ရောက်နေခဲ့သလားဆိုတော့လက်ဝေရတက်တည်လို့မျိုးလက်စုပ်လက်ကင်တစ်ခုခုပေါ့ဒီအနေကတော့မရနိုင်ဘူးဒါပေမဲ့လက်ဝေရဆိုရင်သူနဲ့တခြားဆရာတယောက်နဲ့တဲခဲ့တဲ့ဟိုတယ်ကန်းကိုရှာကြည့်ရင်တော့ရတယ်ဒါပေမဲ့သူတို့ဟိုတယ်ကထွက်သွားတာကဘော်ဒူးနေမနဲ့ကလေးကလေအခုမှလက်ဝေရသွားရှာရင်လည်းဘယ်တွေ့တော့မလဲအခန်းရှင်းပြီလို့သူများတွေတောင်နေပြီးနေလောက်โอ้ดีโลดตัดอ่ะเพียงပြောလို့ရမှာလေတချို့တန်ရှင်းသမားတွေอ่ะအလုံးလုံးသိပြီတိကြတာမဟုတ်ဘူးအဲ့ရလေးပြန်သိအိမ်သားလေးစီဇပွက်တော့ပြင်ပြီးသွားတာတချမ်းစစ်ကြည့်ပေါ့အစအနာကြံခဲ့ရင်ကြံခဲ့မှာပေါ့အဲ့လိုစစ်ကြည့်လို့မှသူနဲ့အတူနေခဲ့တယ်ဆိုတော့ဆရာကွိတရဲ့လက်ဝေပဲတွေ့ပြီတဲဒီလက်ဝေမတွေ့ဘူးဆိုရင်အလိမ်ပေါ်ပြီလေသူမိမမျက်နှာမှာပေါ်လာတဲ့စုံတော့အသေးစားလေးတယောက်ရဲ့အမူအရာကိုကြည့်ပြီး breath သဘောကျမိသွားတယ်ဒါပေမဲ့အဲ့လိုဆွဆွဲလို့မရဘူးမိမရဲ့။ဟာဝီကတရားသူကြီးကိုပြောမှာပေါ့။လက်ဝင်မတွေ့တာကိုတက်တယ်ဖြစ်တင်ပြလို့မှမရတာ။အားလည်းလို့ပြောပြောအဲ့ဒီဟိုတယ်ကန်းကိုတော့တည်တည်ချာချာလေးစစ်တင်ပါလေ။လက်ဝင်ကဘယ်နှယောက်စာရှိတယ်လဲစစ်ကြည့်ပါလား။အေးပါစိတ်ကူးကောင်းပါလေစစ်ကြည့်မယ်။ Rex ပြောလိုက်တယ်။အ ਨੇ ဆုံးတော့ဘာမှမလုပ်ဘဲထိုင်နေတာထက်ပါပါလေ။ဒေဗီဘယ်ကန်းမှတဲခဲ့တယ်လဲဆိုတော့မေးလိုက်မယ်လေ။ပြီးတော့သူတို့တဲခဲ့တဲ့အခါမှာအခုထိုက်ရောက်နေတဲ့ဧည့်သည်တွေရှိနေရင်လေရှီယတွန်ဟိုတယ်ကိုပြောပြီးဖယ်ခိုင်းလိုက်မယ်ဟိုတယ်မန်နေဂျာကငါတို့ပြောတဲ့အတိုင်းလုပ်ပေးမယ်ထင်တာပဲမီဒီယာဖီကလည်းရှိနေတယ်လေသူတို့မငင်းတော့ပါဘူးအဲ့ဒီအခန်းတစ်ခန်းလုံးကိုတရားစစ်ပြီးလက်ဝေရာတွေယူမယ်ဒါပေမဲ့ငါအခုတကယ်မြင်ကျင်နေတာကအဲ့ဒီအခန်းအနားဆိုတာကျင်းပနေတုန်းကရိုက်ထားတဲ့လုံခြုံရေးဗီဒီယိုပဲဗီဒီယိုဖိုင်ကိုသွားယူဖို့ခိုင်းထားတဲ့ဒူရဲဥစ္စာဘလို့ကလည်းဖီးကသွားနေတယ်ညနေမှပြန်ရောက်မယ်လေဒီတော့ငါးပဲသွားရမယ်တင်နေမိမရဲ့ဟောင်ဝီကိုလွတ်ထားတဲ့အဲလက်ကတော့အရင်ရောက်ပြီးလက်ဦးသွားပြီပေါ့တတ်နိုင်ဦးလေဂျင်းနီကရက်ဖြဲလက်ကိုအသာလှမ်းကင်တယ်အင်းမှဘယ်လိုပဲပြောပြောရှင်ဒီလောက်ကြီးအပင်ပန်းနေခံမိပါနဲ့စိတ်မပူပါနဲ့ဒီနေ့ဆိုတာလေးကိုတန်ဖို့ထားမနေ့ကအရင်ဆိုင်မှု
ဒီနေ့ကပေးမဲ့ခွန်အားတွေပဲရှိတာလေ Red ဂျင်းနီကိုပြုံးပြလိုက်တယ်လက်ကိုတင်းတင်းဆုပ်ကန်လိုက်တယ်ပြီးမှအသာပြန်လှုပ်ပေးလိုက်တယ်ငါတွေးမိတာတခုရှိတယ်ဖရန်ပီလဇန်ကိုတင်းခေါ်သွားတယ်ဘင်ကားရင်သူ့မျိုးတွေကနေထွက်တော့မောင်းသွားတယ်ကားရင်ဘင်ကားအဖြူစူပါရူအစိမ်ဟုတ်တယ်မလားစူပါရူကားကတော့ထားလိုက်တော့အိတ်ကားကအခိုးခံထားရတယ်ကားအများဆုံးကားပါကင်တစ်ခုမှခိုးခံရတာအဲ့ဒီလိုမျိုးခိုးမှုတွေဖြစ်တာခဏခဏရှိနေပြီ2012လောက်တည်းကပိုစိတ်လာတာအခုနောက်ပိုင်းပေါ်တဲ့တော်ထိုးလှည့်စရာမလိုတဲ့စနစ်တွေကြောင့်လဲကားတွေအခိုးခံရတာတွေပိုများလာတာစဉ်းစားကြည့်လေအရင်တော့ဆိုရင်ကားကိုဆက်ပိတ်တော့ဖြုတ်ရတယ်တော့မပိတ်ရသေးရင်မေးခဲ့ရင်တော်တော်လေးတွဲလောင်းဖြစ်နေတာသတိထားမိမှာပဲအခုကျတော့အဲ့လိုမဟုတ်တော့ဘူးတော့ကားထဲမှာတွေ့တဲ့နေရာမှာပြစ်ထားပြီးဆက်နှုတ်ဆက်ပိတ်ရုံပဲလေအခုစူပါရူကားပိုင်ရှင်ဘာဘရာနီရာယင်းဆိုတဲ့အမျိုးသမီးကလည်းသူ့ကားတော့ကားထဲကကော်ဖီခွက်ထည့်တဲ့အန်ကွက်ထဲမှာမေ့ထားခဲ့တယ်ညနေ9နာရီလောက်မှသူရုံးစင်းတယ်ကားစီပြန်လာတော့ကားကမရှိတော့ကားပါကင်ဆောင်တဲ့ဝန်ထမ်းကြီးကအဲ့ဒီစူပါရူကိုဘယ်သူမောင်းထွက်သွားတယ်မမြင်လိုက်ဘူးလားမထူးဆန်းဘူးလေအဲ့ဒီကားပါကင်က9ထပ်တောင်ရှိတာအဝင်အထွက်တွေဒီလောက်များနေတာထွက်ပေါက်မှာတော့ကင်မရာတက်ထားတယ်ဒါပေမဲ့ဗီဒီယိုဖိုင်ကို48နာရီပဲထားတာပြီးရင်ဖြတ်ပစ်တာဟိုဘင်ကားအဖြူကတော့ကားဖြူကဘာဖြစ်လို့ခင်ကားဖြူရဲ့ပိုင်ရှင်ကစပိုင်ဒန်ဂိမ်းမှာနေတဲ့လက်သမားဆရာကားဂျယ်လီဆန်နဲ့စပိုင်ဒန်ဂိမ်းဆိုတာကဘူကစ်စီနဲ့နယူးပေါ့ကြာမျိုးငယ်လေးသူကြတော့ကားအခိုးခံရပုံကတစ်မျိုးကားစကူပိတ်သွားတယ်တော့ယူသွားတယ်ဒါပေမဲ့နောက်ဖုံးအောက်ထဲမှာဖွက်ထားတဲ့တော့ဘူတချောင်းကရှိတယ်အဲ့ဒါကိုတကောကတွေ့သွားပြီကားကိုမောင်းပြေးသွားတာဒေဆန်မျိုးရဲ့ theory အရဆိုရင်တော့အဲ့ဒီကားတကောကဘင်ကားဖြူကိုခိုးလာပြီးအိုကလာဟိုမာအထိဒါမှမဟုတ်ဒူဘရိုဒါမှမဟုတ်ဖလင်စီတီအထိမောင်းလာတယ်ပြီးတော့ကားကိုတော်တန်းလန်းနဲ့ဒီတိုင်းပြစ်ထားခဲ့မယ်အဲ့ဒီမှာတယ်ရီကတွေ့သွားပြီးတော့ဒီကားကိုပဲထပ်ခိုးတယ်ပြီးတော့မြို့အနီးနားတဝိုက်တနေရာမှာဖွက်ထားမယ်စပကြီးတစ်ခုခုဒါမှမဟုတ်လဲဂိုရောင်တစ်လုံးလုံးပေါ့ဒီမြို့မှာ2008စီဝါပြက်ကလေးကလူမရှိတော့တဲ့လဲခွက်ဟောင်းနေစိတ်ုံပြက်တွေအများကြီးမို့လားပြီးတော့တယ်ရီကဗင်ကားကိုရှော့တီဗီယာဆိုင်နောက်မှာပြစ်ထားခဲ့မယ်ထပ်ခိုးခြင်းတဲ့သူရှိရင်ခိုးတော့တော်ရင်ပြစ်ထားခဲ့တာဖြစ်နိုင်တယ်။ဒါပေမဲ့အဲ့ဒီဘင်ကားကိုဘယ်သူမှထပ်ခိုးမသွားဘူးလေ။အခုဘင်ကားပြူရဲစခန်းမှာတက်တည်ဖြစ်တင်းထားတယ်မလား။တော့လည်းတန်းလန်းကြံခဲ့တာ။အဲ့ဒီတော့မှတဲ့ဒီလက်ဝေးတွေ့တယ်လေ။ Ref ကကောင်းညင်တယ်။ဘင်ကားထဲမှာလက်ဝေးတွေကအများကြီးပဲ။အဲ့ဒီကားစုပ်ကတော်တော်ဟောင်းနေပြီ။ရေမစေးတာအတွင်းကမလျှော်တာလည်းဘယ်နှစ်နှစ်ရှိပြီဘယ်သူသိမလဲ။ကားထဲကတချို့လက်ဝေးတွေရဲ့ပိုင်ရှင်တွေကအရင်ကားပိုင်ရှင်ဂျယ်လီဆန်ရဲ့သူ့သားရဲ့သူ့မိန်းမရဲ့သူတို့လက်ဗရီဖြစ်ကြောင်းနယူးယောက်ပြည်နယ်ရဲဌာနအတည်ပြုပြီးတည်ပြုချက်ကတော်တော်လေးမြန်တယ်ပြောရမယ်ပုံမှန်ဆို3-4ဘတ်ကြာတတ်တာကားထဲမှာဒဲရီလက်ဗရီတွေတွေ့တယ်ဖရန်ပီတာဆန်ရဲ့လက်ဗရီလည်းတွေ့တာပေါ့ကောင်းလေးရဲ့လက်ဗရီ4ခုကိုနောက်ခံတကားရဲ့အတွင်းလက်ကင်မှာတွေ့တာအဲ့ဒီနေရာကြောင်ကျော်ကြီးဆိုတော့လက်ဗရီကထင်းနေတာပဲငါထင်တာတော့ဖရန်ပီတာဆန်ကိုဒဲရီကအတင်းဆွဲထုတ်တဲ့အချိန်မှာကောင်းလေးကကြောက်လန့်ပြီးတကားလက်ကင်ကိုကင်ရင်အတင်းယုံရင်းနဲ့လက်ဝယ်ကြီးကြံခဲ့တယ်ထင်တာပဲဂျင်းဤသွေးတိုးကျင်တယ်လို့ဖြစ်တော့ပါလေတခြားလက်ဝယ်ရာတွေလည်းကားထဲမှာထက်တွေ့သေးတယ်ဘသူတွေရဲ့လက်ဝယ်ကြီးလဲဆိုတော့စစ်နေတော့မယ်ပထမကားတစ်ခုနဲ့သူ့အပေါင်းပါတွေရဲ့လက်ဝယ်ကြီးဖြစ်ဖို့များတယ်ဘလို့ပဲပြောပြောကားထဲမှာတွေ့ရသမျှလက်ဝယ်ကြီးထဲမှာအသစ်ဆုံးအလတ်ဆုံးကဒယ်ရီမိန်လန်းရဲ့လက်ဝယ်ကြီးပဲအရင်တစ်ခုကဒီမှုတွေရင်းကြည့်ပါဦးဒါမဲ့ဒီဘင်ကားကိုသူ့ဘယ်နေရာမှာပြစ်ထားခဲ့လို့တယ်ရီကတွေ့သွားလဲဆိုတော့ငါသိကျင်တာ rap စကားကိုခဏရက်လိုက်တယ်ရဲပြီးတော့မှငါစဉ်းစားလို့မရတာတခုရှိတယ်မိန်းမဘာလဲတယ်ရီကဘာလို့လက်ဝယ်တွေကိုမတော့ခဲ့ဒီတိုင်းထားခဲ့တယ်လို့ဆိုတာလဲအဲ့ဒါတွေမကဘူးဘင်ကားဖြူနေစူပါရူအစိမ်းကိုခိုးပြီးမှလူသားမှုကျူးလွန်တယ်ဆိုတာအဲ့ဒါကိုမရှိဘူးမင်းနဲ့စဉ်းစားကြည့်ပြီသူများကခိုးပြီးအဲ့ဒီကားနဲ့သွားလာနေပြီလူသားမှုကျူးလွန်တယ်ဆိုတာကားအနေနဲ့သင်သူ့ကိုအမှုပတ်မလောင်ရှောင်းတဲ့သဘောမဟုတ်လား။ဒါပေမဲ့လူသားမှုဖြစ်တဲ့နေ့မှာဒယ်ရီမျက်နှာကိုမြင်လိုက်တဲ့သူတွေနေတာမှမဟုတ်ဘူး။ပြီးတော့ဒယ်ရီကရုပ်ပြက်ထားတာမျိုးတော့မရှိဘူး။ဒီတော့အဲ့လိုကြီးသူ့မျက်နှာကိုလူတကာကိုလိုက်ပြနေမှာတော့ဘသူကခိုးပြီးတုံတုံဘာမှမထူးဘူးလေ။ဘက်ပြောတာတွေကိုနားထောင်နေရင်ဂျင်းနီရဲ့စိတ်ထဲမှာမအီမတာဖြစ်ချင်လာပါလေ။ဒါဆိုရင်လည်းဒီလောက်စဉ်းစားစရာတွေများအနေနဲ့ဘာလို့သူ့ကိုအလောတကြီးဖမ်းလိုက်တာလဲ။ဆိုပြီးမင်းရအောင်ကလည်းခုလိုချိန်မှာ rap စိတ်ပူလောင်စိတ်ညစ်နေတဲ့အချိန်မှာမမေးရင်ဘူးလေ။တဲရီကိုမြန်မြန်ဖမ်းပြီးလောခဲ့တဲ့သူတွေထဲမှာဂျင်းနီကိုယ်တိုင်လည်းပါခဲ့တာဟုတ်
ဒါပေမဲ့အဲ့ဒီတော့ကရင်းနေတာတွေကိုသိမှမသိတာသိမှမသိတာဆိုပြီးကိုလိုရုံးတာဟာမကောင်းမှန်ခြင်းညသိပါတယ်မိမစိတ်ထဲဘာမှဖြစ်မနေနဲ့သူတွင်းနေတာကိုရိမ့်မိတယ်လို့ပုံစံနဲ့ rap ကပြောတယ်ဒီเจ้าနေကိုဆမ်မြူရယ်နဲ့ငါနဲ့ဆွေးနွေးပြီးပြီ तू ကပြောတယ်သူသက်ကောင်တကောင်ရဲ့အပြုမူတွေကအတိတ်ပဲရှိချင်မှရှိမယ်တဲ့အဲ့ဒီနေကကျေးမီလန်တော်တော်ကောင်ယူသွားပြီးတရားမြန်ရီလျှောက်လုပ်ခဲ့တာလေဖြစ်နိုင်တာပဲတဲ့ဒီလိုရေးဆမှုမျိုးကိုကျူးလွန်ခြင်းနေခဲ့တာဘလောက်ကြာပြီလဲမှမသိတာသူ့ကိုယ်တည်းမှာလူတက်ကျင်စိတ်ကဘယ်နှစ်ပဲအချိန်တည်းကကင်းအောင်နေခဲ့တယ်လဲဘသူပြောနိုင်မှာတော့ဒီတော့အခွင့်အရေးရတဲ့အချိန်မှာသူဘာမှမစဉ်းစားတော့ပဲလုပ်ပြတာလေဖြစ်နိုင်တာပဲဒီလိုအလားတူမှုမျိုးတွေရှိခဲ့ဘူးပါလေဒေဆမ်မျိုးတွေကလည်းပြောတယ်ဒီလူကဆက်စားခြင်းမှာတော့တည်တည်ချာချာကြံစီခဲ့ပါလိမ့်မယ်တက်တယ်မကြံဘူးအချင်းယူစီစဉ်ပါလိမ့်မယ်။ဒါပေမဲ့အဲ့ဒီနေတော့ကချင်းယူပြုတ်နေတဲ့စပိန်လေးကိုတွန်းပြီးလမ်းလျှောက်လာတဲ့ဖရန့်ပီတာဆန်ကိုမြင်လိုက်တော့သူကြံစီထားသမျှတွေကိုမေ့သွားပြီးစိတ်ရင်းကအနိုင်ယူသွားတာနေမှာပေါ့ဗျာတဲ့။ထိန်းထားသမျှကိုလှုပ်လိုက်တဲ့အချိန်မှာအရင်စိတ်ဝင်သွားတာပေါ့လေ။ဟုတ်မှာအဲ့ဒီလိုပဲဖြစ်နေတယ်။ချင်းဒီစိတ်ထဲမှာမတင်မကျဖြစ်နေသေးတယ်။စိတ်ရင်းဝင်သွားပြီးလူတက်မိတယ်ဆိုရင်တော့လူတက်ပြီးတဲ့အခါကျတော့ရောစိတ်ငြိမ်သွားတဲ့အချိန်ကြတော့ရောဒေဒီကဘာလို့လက်ဝဲတွေကိုမတုပ်ခွင့်ထားကြလဲ။ဘာဖြစ်လို့သူ့မျက်နှာကိုလူတွေမြင်အောင်တမင်လိုက်ပြတာလဲ။ဒါကိုရက်နဲ့ဆမ်မြူရယ်တွေးမိရဲ့လား။ပြီးတော့ဗင်ကားရဲ့ဒရိုင်ဘာတိုင်ကောင်အောက်မှာတွေ့ထားတာတခုရှိတယ်။ဟင်ဟုတ်လား။ဘာတွေ့တာလဲ။စက်ကူပိုင်းတခုတွေ့တာ။စားတော့ဆိုင်မီနူးရဲ့အပိုင်းစာလားမသိဘူးမသေးကြဘူး။အရေးကြီးခြင်းမှလည်းကြီးမှာ။ဒါပေမဲ့အဲ့ဒီစက်ကူစာကိုငါသေးချာစစ်ကြည့်ခြင်းသေးတယ်ကွာ။တက်တဲ့ပစ္စည်းသိမ်းတဲ့အခန်းထဲမှာရောက်နေပြီထင်တာပဲ။ Grab ကပြောရင်းနဲ့နောက်လက်ဆက် copy ကိုမျက်ခင်းပေါ်တွန်ချလိုက်တယ်။ပြီးတော့ Sheraton Hotel ရဲ့လုံခြုံရေးဗီဒီယိုကိုလည်းကြည့်ကျင်တယ်။ပြီးတော့ Daddy ရဲ့တခြားဆရာတွေညစာစားခဲ့တယ်ဆိုတော့သားတော့ဆိုင်မှာလည်းကင်မရာရှိမလားမေးကြည့်အောင်မယ်။အဲ့ဒီဗီဒီယိုထဲမှာ Daddy မိလဲရဲ့မျက်နှာပေါ်ရင်ဓာတ်ပုံရိုက်ပြီးကျွန်မကိုယ်ဝန်ဆောင်။ရှင်းပြပြောလိုက်တော့ Grab ကနားမလည်တယ်လို့ပြန်ကြည့်တယ်။ရှင်းလဲပြောပြီးတော့မိန်းကလေးတွေကပို့ပြီးတောင်းစီအောင်မြင်တတ်တယ်ဆိုကျမတေချာကြည့်ပေးမယ်လေကျင်းနေပြုံးပြီးပြောလိုက်ပါတယ်အခန်းကိုဆာရာနဲ့ဂရိတ်ညမနှစ်ယောက်စလုံးမနဲ့စာကိုတို့ယုံလေးပဲတို့ပါတယ်ဒီလိုအချိန်မှာသမီးတွေဘာမှစားကျင်စိတ်မရှိဖြစ်နေတာကိုမာစီနားလိုက်ပါတယ်ဒါပေမဲ့သူတို့ရဲ့ဘေးမှာဟန်ဖုန်းတွေတက်ဘလက်တွေရှိမနေတာကမာစီအတွက်စိတ်ထဲမကောင်းဘူးညနေကဖုန်းတွေ iPad တွေကိုတိတ်မသွားပါဘူးဒါပေမဲ့ Sara နဲ့ Grace ကအရင်ကဆိုဖုန်းကိုလက်ထဲကမချတစ်ချိန်လုံးစိုက်ကြည့်နေတတ်တာလေခုတော့ဖုန်းထဲမှာပေါ်လာမဲ့အကြောင်းအရာတွေကိုမမြင်ရင်လို့ထင်တယ်နှစ်ယောက်စလုံးလက်ပလာနဲ့ထိုင်နေကြတယ်မာစီအိမ်ပြင်ကိုလှမ်းကြည့်လိုက်တော့အင်းရှိမလန်းမကန်းမှာရက်ထားသေးတယ်ရဲကားတစ်စီးနဲ့သတင်းမီဒီယာကားနှစ်စီးကိုတွေ့ရတယ်အိမ်ပြင်ခန်းစည်းတွေကိုဆွဲပယ်ရင်မာစီတွေးမိတယ်ဒီနေ့ဟာလဲမနေ့ကလိုပဲရက်ရှည်ကြစိတ်ဆင်းရဲစရာနေ့တစ်နေ့ဖြစ်အောင်ပါဒီနေ့ဟာလည်းမနေ့ကလိုပဲရက်ရှည်ကြစိတ်ဆင်းရဲစရာနေ့တစ်နေ့ဖြစ်အောင်ပါပဲဒီတရေလုံးသူဘာလုပ်နေရမလဲကြံနေသေးတယ်နာရီတွေကိုဘယ်လိုရင်ဆိုင်ရမလဲတော်ပါသေးတယ်၈နာရီ15လောက်မှာအဝေးဘိုးစီကဖုန်းဝင်လာတယ်အဝေးအတန်ကအချိန်နေနဲ့မလိုက်ဖက်စွာအားတဲ့တရော်လေးတန်းပါနေပါလေမာစီဒီနေ့နေ့လည်ခင်းကြရင်မာစီတို့နဲ့ကျွန်တော်နဲ့ဒယ်ရီကိုတက်တွေးလို့ရမယ်ပုံမှန်ဆိုရင်ကျင်းသားနဲ့တွေးခွင့်ရဖို့က24နာရီကြိုးပြီးတောင်းရတာအခုတော့ကျွန်တော်နည်းနည်းကြိုးစားကြည့်လိုက်တာတွေးခွင့်ရသွားတယ်အဲတခုပဲတွေးတဲ့အခါကျရင်မှန်တစ်ချက်တော့ချားနေမှာပေါ့ဗျာဒယ်ရီကိုလုံခြုံရေးအနေအထားအစဉ်သတ်မှတ်ထားတာဟုတ်စိတ်တော့မညစ်ပါနဲ့ရုပ်ရှင်တွေကထောင်ဝင်စားတွေ့ရတဲ့ပုံစံလေးတော့မဆိုးပါဘူးဟုတ်ဟုတ်မာစီအသက်ကိုမနှင်းရှူနေတယ်ဘယ်ချိန်လဲရင်နေ့လေတနားရီခွဲလောက်ကျွန်တော်လာခေါ်မယ်ဒယ်ရီအတွက်အကောင်းဆုံးအပန့်ဆုံးကုတ်အင်းကြီးအဲနောက်ဘောင်းမီနဲ့နက်တန်အယောင်ရင်းရင်တခုယူခဲ့နော်ကြဲခွင်တက်တဲ့နေ့ကျရင်ဝေးရအောင်ပါပြီးတော့ဒယ်ဒီစားဖို့အစားအသောက်ကောင်းကောင်းလေးလည်းယူခဲ့စားသောက်တွေကိုအကြီးအောင်အိမ်နဲ့ထည့်ခဲ့နော်ဟုတ်ကလေးတွေရောသမီးတွေကလည်းတွေ့ချင်းအာမရသေးဘူးမာစီကလေးတွေကိုတော့အိမ်မှာပဲထားခဲ့လိုက်ပါအချင်းထောင်နဲ့သူတို့နဲ့မဆက်ပါဘူးသတင်းတော့တင်အိမ်တကားလာခေါက်နေမှာစိုးရင်ရတယ်နင်းဦးမာစီကလေးတွေနဲ့အတူနေပေးဖို့တရားရောက်အဖို့ခေါ်ပေးထားခဲ့နော်ကလေးတွေကိုလည်းပြောလိုက်ပါဘာမှစိတ်မပူနဲ့လို့အစဉ်ပြေသွားမှာလို့အဖို့ခေါ်ရမယ်တဲ့ဘယ်သူ့ကိုအကူအညီတောင်းရမလဲမာစီစဉ်းစားလို့မရဘူးဂျင်မီမက်တင်လေးကိုထပ်ပြောရမှာလဲအားနာလိုက်တာအင်းရှိမှစောင့်နေတဲ့ရဲအရာရှိကိုပဲအကူအညီတောင်းရမယ်ထင်တယ်တရင်သမားတွေကိုအိမ်သားကိုပြေးမကပ်ပါနဲ့ပေါ့
စင်ပြေသွားမယ်ဆိုတာတကယ်ဟုတ်လို့လားဟောင်ဝီရဲ့ဟုတ်တယ်ဗျကျွန်တော်စိတ်တယ်ဒီလိုပဲထင်နေတယ်ကျွန်တော်ငှားထားတဲ့အလွတ်ဆုံးတော့ Alex Kelsey ကနေတရင်ကောင်းရထားတယ်ဟိုတယ်ကိုသွားပြီးစုံစမ်းခိုင်းလိုက်တာတကယ်အကန့်အကောင်းဆုံးထိပေါက်တယ်လို့ပါပဲဗျာညီတို့မြမာစီတို့လည်းကြည့်လို့ရအောင်ကျွန်တော်အဲ့ဒီ file ကိုပို့ပေးလိုက်မယ်သမီးလေးတွေကိုလည်းပြကြည့်ရင်ပြကြည့်ပေါ့မာစီသဘောပဲဖုန်းပြောပြီး5မိနစ်လောက်အကြာဟောင်ဝီကိုပို့လိုက်တဲ့ file ကိုကြည့်ဖို့မာစီရဲ့ဆာရာရဲ့ Grace ရဲ့၃ယောက်စလုံးအဲ့ဒါဆိုပါပေါ်မှာရောက်နေကြပါပြီ။တဲဒီကွန်ပျူတာမှာကြည့်ရင်တော့ပုံမြင်ရတာပေါ့လေ။ဒါပေမဲ့ကွန်ပျူတာကိုရဲတွေတင်သွားပြီလေ။ဒီတော့စာရတက်ဘလက်ပေါ်မှာပဲကြည့်ရတယ်။ခဏကြာတော့အမေနဲ့သမီးနှစ်ယောက်စလုံးဝမ်းသာအားရတွေဖြစ်ကုန်တယ်။အပျော်ကြီးပျော်ထအောင်မိကြတယ်။အမောင်ကနေအလင်းကိုပြောင်းပြီး၊သာမန်အလင်းရောင်တော့မဟုတ်ဘူး။တက်တန်ရောင်စုံတွေပါတရွဲတွေပါလာတဲ့နေ့တွေကိုရောက်ပြီးမာစီတွေးရင်မဝင်မရဲပျော်နေမိတယ်။ဗီဒီယိုကတော့ဒီမျှပါပဲ။ဒီဗီဒီယိုနဲ့ပတ်သက်လို့ဝေဖန်ကြအကြံပြုကြရှိတယ်ဆိုရင် comment မှာရေးထားကြလို့ရပါတယ်။ဒီဗီဒီယိုကိုသဘောကျနှစ်သက်တယ်ဆိုရင် like and subscribe နှိပ်ထားကြပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ကိုစိတ်နှပြချမ်းသာကြပါစေ။